မင်္ဂလာပါကျွန်တော်ဒီဗီဒီယိုလေးမှာတော့ကျွန်တော် Excel မှာ Auto fill ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီရက်တွေနှစ်တွေလတွေပေါ့နော်နောက်တစ်ခုဒီကိန်းဂဏန်းတွေကိုဒါအလိုလျောက်ဘယ်လိုမျိုးဖြည့်လို့ရလဲဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်โอเคเนาะဒါဆိုရင်ကျွန်တော်တို့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီမှာပေါ့နော်ဒီ sheet 1လေးမှာကျွန်တော်တို့ဘာလုပ်လိုက်မလဲဆိုရင်ကိန်းဂဏန်းလေးရေးလိုက်မယ်ဥပမာထားပါတော့ကျွန်တော်တို့ sheet မှာအကုန်လုံးတော့ပြောဖို့တယ်ကျွန်တော်တို့ဒီမှာ1ရေးလိုက်တယ်စသဖြင့်ပေါ့နော်ဒါကကျွန်တော်တို့မြန်မာဖောင့်ဝင်နေတယ်အဲဒါကျွန်တော်ပိတ်လိုက်ပါမယ်Okay ဒီမှာရိုက်လိုက်ပါမယ် Okay sorry Okay ဆိုတော့ဒီမှာ key ဝင်နေတော့ပါခဏလေးပါเนาะโอเคဒီမှာ1ရေးလိုက်ပြီပြီးတော့ရင်ကျွန်တော်တို့က auto pay နဲ့ဖြည့်ရှင်တာပေါ့နော်ဒါမျိုးစစ်ကျွန်တော်တို့ကဘာလို့လဲကွာခြားချက်လေးရေးလိုက်တယ်ဒါဆိုရင်1 2ပေါ့နော်ဒါဆိုရင်2ခုလုံးကိုဆက်လက်မှတ်လိုက်တယ်ပြီးတော့ပြီဆိုတော့ကျွန်တော်တို့ကဘယ်လိုမျိုးသွားမလဲဆိုတော့1ရော2ရောဆက်လက်မှတ်ထားပြီးရင်ကျွန်တော်ဒီ2ရဲ့ down လေးကနေပြီးတော့အခုလိုမျိုး positive sign လေးလာပေါ်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဘာလို့ရမလဲကျွန်တော်တို့ရဲ့လက်ညှိုးကလစ်လေးပြီးတနည်းအားဖြင့်လက်ကလစ်လေးကိုဖြီးပြီးတော့ကိုလိုတဲ့ပမာဏထိဆွဲသွားလို့ရပါတယ်โอเคเนาะဒါမျိုးလေးဖြည့်တာပေါ့เนาะဒါကတော့ကျွန်တော်တို့ကဘာလို့လာလဲကိုလိုရှင်နဲ့ကိန်းဂဏန်းပမာဏတစ်ခုရေးလိုက်တာ1 2စသဖြင့်ပေါ့တကယ်လို့တချို့ကရှိတယ်1 page ရှင်နဲ့ဒါ auto pay ဆွဲရှာရှင်နဲ့ဆိုရင်ဒါလည်းဖြည့်လို့ရပါတယ်အဲ့ဆိုရင်ဘယ်လိုမျိုးဖြည့်မလဲဆိုကျွန်တော်တို့က1ရဲ့ထောင်းအောင်သွားမယ်เนาะဒါမျိုးလေးမယ်အဲ့ကောင်မှာကျွန်တော်တို့ကဒီ positive sign ပေါ်လာတဲ့ကောင်မှာတန်းပြီးတော့ auto pay နဲ့ဆွဲရှာလို့မရပါဘူးဘာလို့ရမလဲဆိုကျွန်တော် keyboard က control key လေးကိုပြီးတာပါဒါဆိုရင်ကျွန်တော်တို့ဒီမှာ double positive sign လေးပေါ်လာပါတယ်เนาะဒါဆိုရင်ကျွန်တော်တို့လက်ညှိုးကလေးလေးကိုပြီးပြီးကျွန်တော်တို့ဆွဲသွားလိုက်ပါမယ်ရလားဒါမျိုးလေးဆွဲရမှာပေါ့နော်โอเคဒါဆိုရင်တော့ရမယ်လို့ထင်တယ်ဒါကတော့ကျွန်တော်တို့ဒါကိန်းဂဏန်းတွေဆွဲပြတာဥပမာထားပါတော့ကိုကကွာရှားချက်တစ်ခုဖြစ်နေလဲဆွဲရှင်နေဆွဲလို့ရတယ်ဒါတွေအကုန်လုံးဆွဲထားတာကတော့ဘာလဲဆိုတော့ကျွန်တော်တို့ကငယ်စဉ်ကြီးလိုက်ပဲဆွဲထားတာเนาะတကယ်လို့ကိုကကြီးစဉ်ငယ်လိုက်တွေဆွဲရှင်နေဆိုလဲဆွဲလို့ရပါတယ်เนาะဥပမာထားပါတော့ကျွန်တော်တို့ကဒီမှာ34ထားလိုက်မယ်ဒီဘက်ကကျတော့ကျွန်တော်တို့32ပေါ့နော်နှစ်အကွာလေးထားလိုက်တယ်ဒါဆိုရင်တစ်ခုလုံးကိုဆက်လက်မှတ်လိုက်တယ်ပြီးတော့ရင်သူ့ရဲ့ထောင်းကနေဆွဲရှာလိုက်ဒါဆိုရင်ရပါတယ်ရမလားရမယ်เนาะဒါဆိုရင်ကျွန်တော်တို့ဒီ auto fill နေတဲ့ဒါကိန်းဂဏန်းကိုဆွဲဖြည့်ထားတော့ရမယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့ဒါကိန်းဂဏန်းတွေကိုဖြည့်ပြတာပေါ့နော်ဒါနောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုရင်ရက်တွေပေါ့နော်ဒါ date တွေ time တွေစသဖြင့်အဲ့လိုမျိုးတွေမှာလည်းဆွဲရှာလို့ရတယ်ဥပမာထားပါတော့ကျွန်တော်ဒါဒီရက်ကိုပြပြမယ်เนาะဥပမာကျွန်တော်တို့ဒီဘာလဲစလဲ Monday စသဖြင့်ရတယ်เนาะ Monday Tuesday ဆိုစသဖြင့်ကျွန်တော်ရေးရတာပေါ့เนาะဒါပေမဲ့ကျွန်တော်တို့ကဒီ Excel မှာဆိုရင်ရေးစရာမလိုပါဘူးကျွန်တော်က Monday လို့ရေးထားလိုက်တယ်ပြီးတော့ဘာလုပ်လဲသူရဲ့ဒီတောင်လေးမှာ positive sign လေးပေါ်လာမယ်ဒါကိုကျွန်တော်တို့ auto fill လို့ခေါ်တယ်ပေါ့နော် auto fill လုပ်တယ်လို့ခေါ်တယ်လက်ညှိုးကလစ်လေးဖိပြီးတော့ကိုလိုတလောက်ဆွဲသွားလို့ရတယ်โอเคနော် Sunday ဒီလိုကုန်သွားပြီကျွန်တော်တို့ဒီရက်တစ်ပတ်9ရက်ပြည့်သွားပြီဆက်ဆွဲမယ်ဆိုရင်သူ့ရဲ့ဒါစဒီလကျွန်တော်တို့ပထမဆုံးနေ့နဲ့တင်ပြီးတော့စမယ်ပေါ့နော်ဒါမျိုးလေးစပြီးလာမှာပါโอเคနော်โอเคရမလားဒါဆိုတော့ရမယ်เนาะဒါဆိုရင်ကျွန်တော်တို့ကဆက်ဆွဲတဲ့အခါမှာလည်းရက်တွေကိုလည်းဖြည့်လို့ရတယ်အဲ့အခါမှာကျွန်တော်တို့ဒီကျွန်တော်အခုဖြည့်ပြနေတာ column လိုက်ပဲဖြည့်ပြနေတာပေါ့နော် column လိုက်မဟုတ်ဘဲနဲ့ကျွန်တော်တို့ row တွေလည်းဖြည့်လို့ရပါတယ်เนาะဥပမာထားပါတော့ဒီ Monday ကနေကျွန်တော်ဒီဘက်ကိုဆွဲရှင်တယ် Tuesday Wednesday Thursday စသဖြင့်ဆွဲရှင်တာပေါ့နော်ဒါဆိုလည်းကျွန်တော်တို့ဖိပြီးတော့ဆွဲသွားလို့ရတယ်โอเคเนาะဒါဆိုရင်ကျွန်တော်တို့ဒါဆွဲတဲ့အခါမှာဒါ horizontal line ပဲဖြစ်စေဒါမှမဟုတ် vertical line ပဲဖြစ်စေဘယ်လိုပဲဖြစ်ဖြစ်ဆွဲလို့ရတယ်ဆိုတော့သိထားဖို့လိုတယ်ပေါ့โอเคเนาะဒါကတော့ကျွန်တော်တို့ဘာပြောရလဲဒါရက်တွေကိုပြပြတာနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီမှာလတွေလည်းအတူတူပဲဥပမာထားပါတော့ကျွန်တော်ပထမဆုံးလရေးလိုက်မယ်เนาะโอเคဒါပါတော့ကျွန်တော်ဇန်နဝါရီရေးလိုက်တယ်ပြီးသွားရင်ကျွန်တော်ဘာလုပ်မလဲဇန်နဝါရီဖေဖော်ဝါရီစသဖြင့်အများကြီးရေးရမှာအရန်ကြာပါတယ်လက်ညှိုးကလစ်လေးပြီးဆွဲချလိုက်ဒါဆိုရင်ကျွန်တော်စက်တင်ဘာနိုဝင်ဘာဒီဇင်ဘာဒါဆိုရင်ရသွားတယ်ရလားဒါဆိုရင်ကျွန်တော်တို့ဒီအပေါ်အောက်ပဲဆွဲဒါ left to right ပဲဆွဲကိုယ်စိတ်ကြိုက်ဆွဲပေါ့နော်ဒါမျိုးကတော့ဆွဲလို့ရတယ်ဒါဆိုရင်တော့ရမယ်နော်โอเคဒါဆိုရင်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒါကတော့ဒီလတွေရဲ့ဒါနေ့ရက်တွေကိုဆွဲပြတာတကယ်လို့ခုနှစ်တွေလည်းဆွဲလို့ရတယ်ဥပမာထားပါတော့2000နဲ့မှာကျွန်တော်တို့ကထားပါတော့ဟို19ပေါ့နော်အောက်ကကျတော့ကျွန်တော်တို့က2000နဲ့မှာဒါ20ပေါ့โอเคပြီးတော့ရင်နှလုံးဆက်လက်မှတ်လိုက်တယ်ပြီးတော့ရင်သူအောက်ကနေဆွဲချလိုက်တယ်ဒါမျိုးတွေပေါ့နော်ရမလားရမယ်နော်အဲ့လိုမျိုးလေးလည်းဘာလို့ရလဲဆိုဆွဲလို့ရပါတယ်ဆက်လို့ဒါ date time တွေရေးတက်ခဲ့မယ်ဆိုရင်လည်းကျွန်တော်တို့တွေဒါ date time တွေကိုလည်း auto pay နဲ့ဆွဲရှာလို့ရတယ် auto pay နဲ့သုံးလို့ရတာအများကြီးရှိပါတယ်เนาะကျွန်တော်တို့ဟိုဒီရက်တွေဆွဲရှာမယ်ဆိုရင်ထားပါတော့ကျွန်တော်ဒီလောက်ရက်ကိုရေးလိုက်မယ်ဘယ်လောက်လဲဆိုရင်ဒါ2ရက်5လပိုင်း2000နဲ့မှ20နှစ်ပေါ့เนาะဒါဆိုရင်ကျွန်တော်ရေးလိုက်မယ်2ရက်โอเค5လပိုင်းဒီမှာ2000နဲ့မှ20နှစ်ရေးလိုက်တယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာအောက်မှာဆွဲရှာလိုက်မယ်เนาะဒီလားဒါဆိုရင်2ရက်3ရက်စသဖြင့် time ကိုဆွဲသွားတယ်ပေါ့ဒါကတော့ date ကိုရေးပြတာ
ရမလားဒါတော့ကျွန်တော်တို့ auto fade to လေးပြောတာပေါ့နော်ဒါဆိုရင် auto fade to နဲ့ပတ်သက်ပြီးနောက်ထပ်ဒီ time တွေလည်းရေးလို့ရပါတယ်เนาะ time တွေလည်းစသဖြင့်ကိုရေးကြည့်ပါဒီရေးပြီးကျွန်တော်ဘာလို့ရလဲဆိုရင် auto fade to လေးနဲ့ဆွဲပြီးသုံးလို့ရတယ်နောက်တစ်ခုအနေနဲ့ဒါမျိုးလေးကိုမှနောက်ဆက်သုံးလို့ရတာရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ copy to လို့ခေါ်တယ်ဥပမာထားပါတော့လူတစ်ယောက်ရဲ့ position တွေတူနေတာပေါ့နော်ဟိုမှာအားလုံးရန်ကုန်ဝိုင်းပဲဖြစ်နေတဲ့ဆိုကျွန်တော်ဘာလုပ်မလဲဒါရန်ကုန်တွေကိုတသက်မဲ့တဲ့ဖြစ်အောင်ဆွဲချထားလို့ရတယ်တွေ့လား type မျိုးပေါ့နော်ဂိမ်းကနန်းဆိုလဲရတယ်ဥပမာ1ဒီပဲဆွဲချအောင်မှကျွန်တော်ဘာလုပ်မလဲ1လို့ရေးပြီးတော့ဆွဲချလိုက်ရလားရမယ်နော်ဒါဆိုရင်ကျွန်တော်အခုပြောတယ်ဒါ auto fade to or ဒီ copy to လေးအကြောင်းရမယ်လို့ထင်ပါတယ်တကယ်လို့အဆင်မပြေရလေးတွေရှိတယ်အခက်အခဲလေးတစ်ခု share ဆိုရင်ကျွန်တော်ကိုပြန်ပြီးတော့လာပြီးမေးပေးပါနော် okay အားလုံးကျေးဇူးတင်ပါတယ်